မင်္ဂလာညနေခင်းဖြစ်ကြပါစေခင်ဗျာ February 13ရက်နေ့အတွက် The Nation Voice သတင်းထလားညနေခင်းသတင်းတွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ကျွန်တော်ဆက်ဖို့ခါပါတိုင်းဒေသကြီးတွေမှာအုပ်ချုပ်မှုကိုဦးစားပေးထူထောင်နေကြောင်း NUG ဝန်ကြီးပြောတဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးပါမယ်စကိုင်းနိုင်မကွေးအပါအဝင်တိုင်းဒေသကြီးတွေမှာအုပ်ချုပ်မှုကိုဦးစားပေးထူထောင်နေကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ပြည်ထောင်စုဝန်ကြီးဦးလွင်ကိုလက်ကပြောပါတယ်February 12ရက်ကပြုလုပ်တဲ့ Global Town Hall Meeting မှာပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးလွင်ကိုလက်ကအုပ်ချုပ်ရေးထူထောင်မှုဆိုင်ရာကိစ္စတွေနဲ့ပတ်သက်ပြီးအခုလိုပြောပြခဲ့တာပါဒီလိုအုပ်ချုပ်မှုထူထောင်တဲ့အခါအမျိုးသားညီညွတ်ရေးအတိုင်းအမခံကောင်စီတိုင်းရင်းသားများတပ်ဆိုင်ရာတိုင်းဒေသကြီးပြည်နယ်အတိုင်းအမခံကောင်စီတပ်ဆိုင်ရာတိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်ကိုစားပြုကော်မတီတွေနဲ့ညှိနှိုင်းခဲ့တယ်လို့ဆိုပါတယ်အထူးသဖြင့်အုပ်ချုပ်ရေးတရားစီရင်ရေးလူသားချင်းစာနာမှုဆိုင်ရာကျန်းမာရေးပညာရေးစတာတွေကိုညှိနှိုင်းဆောင်ရွက်ခဲ့တယ်လို့ဝန်ကြီးကပြောပါတယ်။ဒါအပြင်အခုလက်ရှိမှာတိုင်းဒေသကြီးတွေထဲက158မြို့နယ်မှာမြို့နယ်အုပ်ချုပ်ရေးအဖွဲ့တွေဖွဲ့စည်းထားပြီးဖြစ်တယ်လို့လည်းဆိုပါတယ်။ဒီလိုဖွဲ့စည်းရမှာမကွေ၊စကိုင်း၊ပဲခူးတိုင်းကမြို့နယ်ပေါင်း80လောက်ရဲ့80ရာခိုင်နှုန်းလောက်ထိန်းချုပ်ထားနိုင်သလိုကျန်မြို့နယ်တွေကိုလည်းထိန်းချုပ်မှုပြုလုပ်နိုင်ဖို့စည်ရေးကဏ္ဍကနေလှုပ်ဆောင်နေတယ်လို့ဆိုပါတယ်။မန္တလေးတိုင်းမတရားမျိုးပိုဝါမြောက်ရွာကိုစစ်ကြောထွက်လာတဲ့အာဏာသိမ်းစစ်တပ်ကိုကင်းမုံဝက်ပြီးဒေသခံ PDF တွေကတိုက်ခိုက်လို့73ဦးသေဆုံးသွားတယ်လို့ Peacock Warrior Force မတရားကပြောပါတယ်။အဲ့ဒီတိုက်ခိုက်မှုအတွင်းမှာသေဆုံးခဲ့တဲ့တပ်သားတွေကိုအာဏာသိမ်းစစ်တပ်ကမတရားကိုကားနဲ့တဲသွားတယ်လို့ Peacock Warrior Force မတရားရဲ့ပြောရေးဆိုခွင့်ရှိသူဘိုဒေါင်းမင်းက The Nation Voice ကိုပြောပါတယ်။အာဏာသိမ်းစစ်တပ်ရဲ့စစ်ကြောဟာ February 9ရက်နေ့မှာအင်အား30ခန်းနဲ့ပိုဝမြောက်ရွာကိုစစ်ကြောင်းထုတ်လာချိန်မနေ့6နာရီကျော်လောက်မှာတိုက်ခိုက်ခဲ့တာဖြစ်ပြီးတော်လိုင်းအဖွဲ့တွေဟာအာဏာသိမ်းစစ်တပ်ကိုဝိုင်းထားစဉ်တပ်ကူလာတဲ့စစ်သားအင်အား80ဟာပြည်သူ40ကိုလူသားတစ်တိုင်းပြုတ်လုပြီးတစ်လာတဲ့အတွက်နောက်ဆုတ်ပေးခဲ့ရတယ်လို့လည်းဆိုပါတယ်။တောင်ပိုင်းစစ်ဒေသကုတ်ကဲရေးအထူးစစ်စင်ရေးအပတ်စဉ်လေတနန်းစစ်ပွဲမှာစစ်ကြောင်းကြီး9ကြောင်းနဲ့စီးရေးပြခဲ့တဲ့ရုပ်တံကိုအထူးစစ်စင်ရေးတပ်ဖွဲ့ SOF ကFIFA 13ရက်မှာထုတ်ပေါ်ပြသခဲ့ပါတယ်အဲ့ဒီတနန်းစင်ပွဲရဲ့စီးရေးပြလှည့်လည်ရမှာပြန်လွှားအောင်စစ်ကြောင်းနန်းထိုက်အောင်စစ်ကြောင်းဟင်းသာစစ်ကြောင်းတနင်္လာရီစစ်ကြောင်းနဲ့ ARV စစ်ကြောင်းစတဲ့စစ်ကြောင်းကြီး9ကြောင်းကပါဝင်ခဲ့တယ်လို့သိရပါတယ်အထူးစစ်စင်ရေးအပတ်စဉ်လေတနန်းကို2022ခုနှစ်စတင်ဘာဒုတိယလပတ်ကနေဒီဇင်ဘာဒုတိယလပတ်အထိ3လတင်ကြားပေးခဲ့ပြီးဒီဇင်ဘာ18ရက်နေ့ကတနန်းစင်ပွဲကျင်းပခဲ့တာဖြစ်ပါတယ်တနန်းစင်ပွဲကိုအမျိုးသားညီညွတ်ရေးအစိုးရတောင်ပိုင်းစစ်ဒေသကုတ်ကဲရဲ့အဖွဲ့စစ်စင်ရေးချုပ်စစ်တိုင်းတာဝန်ခံတွေဌာနချုပ်အသီးသီးကတာဝန်ရှိသူတွေနယ်မြေခံ ERO မဟာမိတ်ခေါင်းဆောင်တွေနဲ့ American Marine တပ်ဖွဲ့ကတနန်းစရာတွေတက်ရောက်ခဲ့ကြတယ်လို့လည်းသိရပါတယ်ခင်ဗျာအခုနောက်ဆုံးပြပြပေးမယ့်သတင်းကတော့ချင်းအမျိုးသားတပ်မတော် CNF CNA ချင်းကာကွယ်တပ် CDF တပ်တွေရဲ့တိုက်ခိုက်မှုကြောင့်အခုလအတွင်းအာဏာသိမ်းစစ်တပ်က45ဦးထပ်မံတိုက်ဆုံးခဲ့ကြောင်း CNF ကသတင်းထုတ်ပြန်ပါတယ် February 1ရက်ကနေ17ရက်အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲဖြစ်စဉ်တွေကိုထုတ်ပြန်ခဲ့တာဖြစ်ပြီးအနာသိန်းစစ်တပ်ရဲ့လက်နက်90ကျော်နဲ့ကြီခဲရမ်းများစွာကိုတင်စီရရှိခဲ့တယ်လို့ဖော်ပြထားပါတယ်။ CNA တပ်မတင်နေမြေမတူပီနဲ့ရေစွာမြို့အကြားဇိုးတုံဒေသနဲ့ CNA တပ်မသုံးနေမြေထက်လလန်မြို့တို့မှာတိုက်ပွဲတွေဖြစ်ပွားခဲ့တာဖြစ်ပါတယ်။ဇိုးတုံဒေသမှာအနာသိန်းစစ်တပ်ကအင်အား130ကျော်နဲ့ထိုးစစ်ဆင်လာလို့တိုက်ပွဲတွေဇက်တိုက်ဖြစ်ပွားခဲ့ရာ February 4ရက်ကစလို့6ရက်ဆက်တိုက်ပွဲဖြစ်ပွားခဲ့ကြောင်းအသိပေးခဲ့ပါတယ်။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်က40ထပ်မံတေဆုံးခဲ့သလို20ကျော်ထဏ်ရာရခဲ့ကြောင်း CNF ကထုတ်ပြန်တာပါ February 1ရက်မှာလည်းထဏ်လန်မြို့ကအာဏာသိမ်းစစ်တပ်တပ်သားနဲ့ရဲ6ဦးကိုလက်နက်တွေနဲ့အတူအရှင်ဖမ်းမိခဲ့သလို February 10ရက်ညပိုင်းမှာလည်းထဏ်လန်ရဲစခန်းနဲ့ထွေအုပ်ရုံးကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ကြောင်းဖော်ပြထားပါတယ်အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်ကတေဆုံးထိခိုက်ရှိခဲ့သလိုလက်နက်မျိုးစုံ40ကျော်နဲ့ကြီခဲရမ်းတွေအပါအဝင်စစ်အသုံးဆောင်ပစ္စည်းတွေတင်စီရရှိခဲ့ပါတယ်။ပြည်တွင်းသတင်းတင်ဆက်မှုကိုတော့ဒီနေရာမှာပဲရှင်းပြပါစေ။ဆက်လက်ပြီးနိုင်ငံတကာသတင်းတွေကိုတော့ကိုထက်ကပြပြသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါ။တရုတ်နိုင်ငံရဲ့နျူကလ িয়ার ရေတပ်အခြေစိုက်စခန်းအနီးမှာပြန့်တန်းနေတဲ့အမျိုးအမည်မသိအရာတစ်ခုကိုတရုတ်နိုင်ငံကပြစ်ချဖို့စီစဉ်နေတယ်လို့တရုတ်ဒေသရင်းမီဒီယာတွေကဖော်ပြတယ်လို့ Daily Mail သတင်းကဖော်ပြပါတယ်။ဒီအရာဟာတရုတ်နိုင်ငံရဲ့စိတ်ကမ်းမျိုးဖြစ်တဲ့ကျင်းတောင်မြို့အတွင်းမှာထွက်ပေါ်လာခဲ့တာဖြစ်ပြီးပြစ်ချဖို့အဆင်သင့်ဖြစ်နေတယ်လို့တရုတ်ရေချောင်းဖွံ့ဖြိုးရေးအာဏာပိုင်တွေကဆိုပါတယ်။ကျင်းတောင်မြို့ဟာတရုတ်နိုင်ငံပြည်သူ့လူမျိုးရေးတပ်မတော်ရဲ့ရေတပ်အခြေစိုက်စခန်းတည်ရှိတဲ့မြို့လေးဖြစ်ပါတယ်။ဝန်ထမ်းတွေအနေနဲ့ဒီယာနဲ့ပတ်သက်လို့တစုံတရာပြောကြားခဲ့ခြင်းမရှိပေမဲ့ဒေတာရင်းငါးဖန်သမားတွေကတော့သတိထားကြဖို့ပြောဆိုထားပါတယ်။ထူးဆန်းတဲ့အရာနဲ့ပတ်သက်ပြီးသတင်းဌာနတချို့ရဲ့တရုတ်နိုင်ငံသုံးလူမှုကွန်ရက်တွေမှာဖော်ပြပြောဆိုတာတွေရှိလာနေပါတယ်။နောက်ထပ်တစ်ပုဒ်ကတော့ cryptocurrency လို့ခေါ်တဲ့ online digital ငွေကြေးကုန်သွယ်မှုအတွင်
လိမ်လည်မှုတွေပြုလုပ်နေတဲ့လုပ်ငန်းစုတစ်ခုမှာအတ္တမခိုင်းစီဖို့မြန်မာနိုင်ငံကိုလူကုန်မှုခံရတဲ့ဖိလစ်ပိုင်နိုင်ငံသားရှီဦးကိုကယ်ဆယ်နိုင်ခဲ့တယ်လို့ဖိလစ်ပိုင်နိုင်ငံသားရေးဝန်ကြီးကဖေဖော်ဝါရီ13ရက်နေ့မှာထုတ်ပြန်ကြောင်း The Straits Times သတင်းကဖော်ပြပါတယ်။သူတို့အထက်ကအမျိုးသား၄ယောက်ဟာထိုင်းနိုင်ငံမှာရှိတဲ့ကုမ္ပဏီတစ်ခုရဲ့ဝယ်ယူသူအထောက်အကူပြုကိုယ်စားလှယ်အဖြစ်လုပ်ကိုင်ဖို့အင်တာနက်မှာတဆင့်ခေါ်ယူခဲ့တာဖြစ်တယ်လို့သိရပါတယ်။သူတို့ဟာထိုင်းနိုင်ငံကိုအရင်ရောက်လာခဲ့ပြီးနောက်ပိုင်းမှာတော့မြန်မာနိုင်ငံကိုလူကုန်မှုခံခဲ့ရတာအွန်လိုင်းငွေကြေးလိမ်လည်မှုတွေပြုလုပ်တဲ့လုပ်ငန်းတစ်ခုမှာအတ္တမစီခိုင်းခံခဲ့ရတာလို့ဆိုပါတယ်။နောက်ထပ်အမျိုးသမီး၄ယောက်ကိုတော့ထိုင်းနယ်စပ်ကနေမြန်မာနိုင်ငံကိုပြောင်းရွှေ့စဉ်ဖမ်းဆီးထိန်းသိမ်းခဲ့တာဖြစ်ပြီးသူတို့၈ယောက်လုံးဟာမနေ့အစောပိုင်းမှာပဲမနီလာမြို့ကိုပြန်ရောက်ပြီလို့သိရပါတယ်ခင်ဗျာ။အခုလိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။ The Nation Voice ဟာနိုင်စဉ်သတင်းနဲ့သတင်းဆောင်ပါတွေအပြင်သတင်းစုစည်းချက် Podcast တွေကိုလည်းတင်ဆက်ပေးနေရမှာဝယ်ရောက်ကြည့်ရှုနားဆင်အားပေးနိုင်ကြပါတယ်ခင်ဗျာ။